Beda. Maulu edi, say e let e ne ne tai lo dole. A soya be when milia da pidoja. Maulu boo pilia ne do e. Maulu e a low when you e miama jami be. Savazi reja. Taya re rin the bone rega ta. A mu mu ne ne re luzo rega juane. A lone two dog kitty ne jong jilia she be e. Mimi otaya do nega a conjo down ya kelle. တိုင်းရေးပြည်အတွက်များစွာမပူရ။ဘေးပတ်လည်နေများကစုပူကြတော့ကြောင့်မောင်လူအေးတို့လည်းထိတ်ထိတ်နှင့်ပင်နေကြရ၏။ရေးပိုင်မင်းကအမိန်ပေးတော့ကြောင့်မောင်လူအေးမှလည်းဇက်သူပြေးကြရ၏။အစိုးရတင်မောပေါ်ရင်မိမိစည်ရည်နှင့်အစီကံများဖြင့်အခြားတင်မောသားတို့သာပါ၏။မိမိပိုင်နေဖြစ်သောရွာစဉ်ရှောက်၍တည်တင်းကိုထောက်၏။အခွန်တော်ကိုကောက်၏။တင်းတင်းပြော့ပြော့ ၆၆၆တန်း၆စူရန်စူပူတန်းပူလုံရီလာခဲ့၏။ကြာကိုတရားတစ်ဆယ်လောက်ရန်စစ်စေးသည့်ရွာ၌လည်းစစ်စေး၏။ဤသို့လာခဲ့ရာမိမိဤနေအစုံအစုကလေးဆိုသောရွာသို့နေဝင်ချိန်၌ဆောက်ရောက်လျက်လာ၏။ရွာနှင့်တင်ပေါ်ဆိုင်ရာကတော်တော်လှမ်းသေး၏။ရွာရောက်အောင်အစိုးရတင်ပေါ်မဝင်နိုင်မော်တော်တင်ပေါ်ကလေးသာဝင်နိုင်၏။ ဝင်ကြမင်းလာသည်ကြားသောကြောင့်ရွာတကြီးမောင်စစ်ဆိုင်သည်ရွာမတင်ပေါ်မော်တော်တင်ပေါ်ကလေးနှင့်ထွက်၍လာလေသည်။မောင်လူအေးအာမိမိအိမ်သို့လာရန်တောင်းပန်ရှာ၏။မောင်လူအေးလည်းထမင်းစားသပြီးနှင့်မိမိစည်ရည်ကိုပါခေါ်ကာအစုကလေးရွာသို့တကြီးနှင့်အတူလိုက်ပါသွား၏။တပေါင်းလာပြီနေဖြစ်သောကြောင့်လအမင်းကသာပါပေ၏။ချောင်းတစ်ချောင်းလုံးဖွေးနေလေသည်။ ကွင်မြာကနီးကျန်ကျန်နေ၏။လေးပြေကလေးကတိုက်ခတ်နေသောကြောင့်ခက်အေးအေး။အထူးသဖြင့်မောင်လူအေးမှာဘောင်းမီတူတူကလေးကိုဝှက်ထားသောကြောင့်ဒူးနှလုံးလုံးမှာပုံမို့၍အေးစားကြပေသည်။မခံနိုင်အောင်လည်းမအေးမအေးပဲလည်းမဟုတ်မခံချိမခံတာနေ၏။အတန်ကြာလျှင်အစုကလေးရွာသို့ရောက်လေသည်။ ဖျားပွဲကျင်းပနေရာမှာဆိုင်းတန်ကြရ၏။ဆိုင်းတန်ဤတရားခြင်းကိုနားမထောင်နိုင်။တိုင်းပြည်အကြောင်းကိုတကြီးနှင့်ဆွေးနွေး၏။ရွာစရွင်းစာအုပ်များကိုကြည့်ရှုစစ်ဆေး၏။လူစိုးလူမိုက်များအကြောင်းကိုမေးမြန်း၏။လူကွန်တော်အကြောင်းကိုစုံစမ်း၏။ဆိုင်းတီးသောအတန်ကိုလည်းတရံမစဲကြားမြေတိုင်းကြားနေရလေသည်။ ဖျားပွဲလာသူတို့ကပြောပါကြမည်မဟုတ်ချ။တကြီးစည်ရင်ဝင်းတောက်တိုင်းခေါင်းချင်းဆိုင်ကဆွေးနွေး၍နေကြရကုန်၏။ဘယ်ဆိုင်တန်ကိုမျှနာမထောင်နိုင်။ဘယ်ဖျားပွဲကိုမျှလဲဂယုမဆိုင်။လာပြည်နေဟူ၍တတိမရ။မိမိ၏အလုပ်ဖြစ်တာလျင်ရှုပ်ထွေး၍နေကြလီတော့တတိ။မကြာမီမော်တော်တင်ပေါ်ကလေးနှင့်ပင်ထွက်၍လာကြပြန်၏။ တင်ပေါ်ကြီးဆိုင်သားရာချောင်းဝါသို့ရောက်လျင်တကြီးအားနှုတ်ဆက်၍မိမိ၏အခန်းထဲသို့ဝင်၏။စပွဲပေါ်ရင်တင်ထားသောနာယီကိုကြည့်လိုက်ရာ၎င်းကြောနေပြီဖြစ်ကြောင်းကိုသိရ၏။အခွန်တော်အတွက်တိုင်းပြည်အတွက်တစ်နေ့လုံးကြိုးစား၍လာရသောကြောင့်မောပန်းလှသဖြင့်ကလတ်ချိုင်ပေါ်တွင်မောမောနှင့်ပြည့်၍ထိုင်လိုက်လေ၏။စပွဲပေါ်သို့ခြေနှစ်ချောင်းစလုံးလွှဲ၍တင်က ဆောင်ရွက်ရန်ကိစ္စများကိုစဉ်းစား၏။အနာရင်ရှိသောစီကရက်ဘူးမှာစီကရက်တလိတ်ကိုမင်းကြီးကဖွာ၏။မိမိခန်းထဲမှာဖြစ်သောကြောင့်ကိစ္စမရှိ။ရန်ကုန်လမ်းတွင်ဤသို့စီကရက်သားမူကလောက်လေး၏ဘေးမှကင်းပါမလား။လူငယ်များအတင်းတောင်းပန်ရေးဖွဲ့နှင့်တွေ့လေမလားဟုတွေးမိသဖြင့်ပြုံး၏။မင်းနှစ်ဖြန်စောစောရင်းလည်းအခွန်ကိစ္စတွင်နှင့်သွားရပေုံမီ။ယခုလည်းတကောင်ကြောနေပြီ။အိတ်လီအောင်မပဲ။ သားမိကိုချက်လုံကွင်းကိုဝက်အိယာတို့ကဲ့ဤအိယာဘေးတကြဲတွင်လာရောက်ဝင်နေသောကြောင့်လင်းလျက်နေဤစုံစမ်းသောအခါထိုနေရာပရင်ပေါက်မှာမှန်တက်ထားသောကြောင့်ဖြစ်လေသည်အခြားပရင်ပေါက်တို့ကဲ့သို့တစ်သားပရင်မဟုတ်အိယာဘော်တွင်လှဲ၍အိလိုက်မည်ဆိုလျှင်မိမိနှင့်ကဲ့လျက်နေဤထိုပရင်ပေါက်မှာလက်လှမ်းလိုက်မည်ဆိုလျှင်လည်းမိမိအားမှီလျက်နေလေသည် ညနေကတကြီးပြောထားသောစကားများကိုတွေးမိ၏။
င်ပေါ်စိုက်ထားရနှင့်မနီမဝေအခြားဖက်ကန်းတွင်လူဆိုး၁၀ယောက်ခန့်တဲကလေးများနှင့်နေထိုင်ကြကြောင်းကိုသတိရ၏ထိုမှန်ပတင်းမှထိုတဲကလေးများရှိရသူလှမ်း၍ကြည့်၏ထိုတဲကလေးများကိုမြင်ရလေသည်ကြည့်၍ပဲကောင်းသည်တော့လူတန်ဆို၍လည်းမကြားရတရွာလုံးတိတ်၍နေလေပြီထိုတဲကလေးများမှလည်းဘာသာမျှမကြားရရွာအစွန်းမှခွေးဟောင်တန်သာလျင်တစ်ခါတစ်ခါကြားရလေသည်မိမိတနတ်ကိုရှာ၏မတွေ့အိမ်တွင်မေ့နေခဲ့လေသည်မိမိအစီကံလည်းအိတ်နေပေပြီအခြားဘက်မှလည်းမိမိစရေနှင့်တင်မောသားတို့၏အတန်ကိုမကြားရစိတ်အိုင်လျက်နေ၏ထိုတဲကလေးများကိုသာလျင်စိုက်၍ကြည့်နေပေ၏ထိုလူဆိုးများမိမိယောက်ျားကိုသိမိကားမလွဲမိမိကိုကြောက်၍ပြေးကြကုန်မည်ဖြစ်လေသည်ပြေးကြကုန်လျင်တော်ပေ၏မပြေးဘဲမိမိထံလူစုလူဝေးနှင့်လာကမခတ်ပေလောခုခံစရာတနတ်လဲအိမ်၌ကျနေခဲ့လေပြီဟာကိစ္စမရှိပေတနစ်မွေးတနစ်မင်းဖြစ်နေမှလူဆိုးကြောက်စရာမရှိမိမိစိတ်ကိုရဲစီးတင်၏ဂုံတော်ကိုရွတ်၏အန္တရာယ်ကင်းခါထားကိုရွတ်၏ရှက်အင်းကြီးလက်တို့ကိုမကအပြန့်ပြန့်အလှန်လှန်အခန်းတွင်၌ရှောက်၏အတန်ကြာလျင်အိုက်စာပြူ၍လာ၏ချွေးရီတကူလုံးရွှဲ၍နေလေပြီလေအေးကလေးကိုခန့်လို့သောကြောင့်အခန်းတကားကိုဖွင့်ပြီးလျင်တင်ပေါ်ဦး၌ရှိသောကလက်ထိုင်ပေါ်တွင်ထိုင်၏ဆဲလိတ်ကိုညှိ၍တောက်၏လာမင်းကိုမော်၍လဲကြည့်၏ကြည်လင်စွာသာလျက်နေတော့သည်ခုနှစ်စင်ကျဲကိုရှာ၏တွေ့၏အမီးပင်ကောက်နေလေပြီဖြောက်စိတ်မောင်ရင်ဆိုင်တန်းစသောကြဲများကိုရှာပြန်၏တွေ့ပြန်၏ကန်းကြီးတစ်လျှောက်တွင်ပေါက်နေသောသစ်ပင်တွေကိုမျော်၍ကြည့်၏လေညင်းတွင်သာယာစွာလှုပ်ရှား၍နေကြလေသည်ရွာဘက်သို့မျော်၍ကြည့်ပြန်၏တိတ်ဆိတ်လျက်ပင်အချားဘက်ကန်သို့မျော်၍ကြည့်ပြန်ရာယခင်လူဆိုးတို့၏တဲကလေးများကိုမြင်ရပြန်၏အသာတခြားဘက်သို့လှည့်လိုက်လေသည်စိတ်မရဲ၍ထင်ထိုတဲများမှဘာသမ်းမှမကြားမီးလဲမရှိအိတ်နေကြပလားပြေးကုန်ကြပလားဆွေနွေးတိုင်ပင်နေကြသလားမြည်သူသိနိုင်အံ့ဤရေတက်နေသည်မှာတော်တော်ကြာပြီဖြစ်သောကြောင့်မြစ်တမြစ်လုံးပြည့်လျက်နေ၏ထိုင်နေရာနှင့်ရေဤမျက်နှာပြင်ကနှစ်ပေခန့်သာဝေး၏လာရောင်တွင်ဖြူဖြူဖွေးဖွေးနေလေသည်ကြက်ကလေးများထနေသည်မှာတဖြက်ဖြက်နှင့်ကြည်၍ပဲကောင်းသေးတော့၏ဤတို့ရေပြင်ကိုငေး၍ကြည့်နေခိုက်ဗီတာပင်ကလေးတို့သည်လေညင်းတွင်ရွက်တိုက်ခါတက်၍လာကြကုန်၏ထိုဗီတာပင်ဤထောင်နေသောအရွက်ကလေးတို့သည်ရွက်များနှင့်တူလှပေ၏လေတိုက်ရာတွင်ပါ၍ပါ၍လိုက်လာကြကုန်၏အချို့မှာတပင်ချင်းတက်လာကြလေ၏အချို့ကတတိုက်တပြုံကြီးစုယုံ၍လာကြလေသည်အချို့သည်အလဲကောင်တွင်ခတ်မာမာဘေးကအပင်ကလေးများကချံယံ၍လိုက်လာကြကုန်၏ဗီဒာဘရင်မင်းမြတ်အားခစား၍လိုက်လာသောဗီဒာမှုမတ်များပေသည်ရှင်တို့၏ကြားတွင်အပွင့်နှင့်ဗီဒာတို့လည်းကွက်ကြားကွက်တွင်ပါ၍လာကြလေသည်ပြတ်သက်ကလေးများနှင့်တူလာ၏လာတာတာတွင်အထူးသဖြင့်ကြည့်၍ကောင်းလေသည်အပြာရောင်ဗီတာပန်းကိုလာ၏အဖြူရောင်ကအုပ်လိုက်သောအခါကြည့်ရှုသူ၏စိတ်ကိုကြည်နူးစေ၏ထိုဗီတာတို့ကမိမိတို့ဘာသာအလိုက်ပြော့ပါစွာလှဲ့လေကြဆား၍နေကြကုန်၏ရေတက်လျင်ရေတက်နှင့်လိုက်ပါ၍လာကြကုန်၏ရေကြလျင်ရေကြနှင့်အတူဆင်း၍ပါလာကြပြန်၏ကုန်းပေါ်တွင်တင်းနေပြန်လျင်လည်းကုန်းပေါ်မှပင်ကြီးပွားလျက်နေကြ၏ဆုံးကြီးဆန်းကြီးအပြန့်ပြန့်နေထိုင်ကြက်စားကြလေသည်ရောက်လို့ရရောက်ဘာကိုမျှမကြောက်တော့အပင်မျိုးပေသည်မြည်သူအားမျှမယွတ်လေသင်ပေါ်လူမြည်သူမျှမနိုင်တပင်ကိုဖြက်စီးလျင်နှစ်ပင်ပောက်၍လာ၏နှစ်ပင်ကိုဖြက်စီးလျင်လေးပင်လေးပင်မှရှစ်ပင်ကြာလျင်ဖြက်စီးသူတို့လက်လျှော့ကြကုန်၏ချို့တို့လက်လျှော့လိုက်လျင်ထင်သွာထင်တိုင်းသွာထင်တိုင်းလာပျော်ပါလိုက်သည်ဖြစ်ခြင်းလောကတွင်လူတို့မနိုင်သောအရာများတွင်ဗေဒါလည်းတပါးအပါဝင်ဖြစ်လေသည်
ဤသို့အတိမကျရောက်လျာတွင်ပျော်ကြသောဗီရာပင်တို့အဆက်မပြတ်၍လိုက်လာကြသည်ကိုမြင်လျင်အားကျမိ၏။ထိုဗီရာတို့ကလွတ်လပ်ကြပေ၏။မိမိမှာကထိုကဲ့သို့သွားခြင်းအားသွားလာခြင်းအားမလာနိုင်။မိမိနှင့်အတွင်ကွက်ကွက်ကလေးမှသာနေရ၏။အတန့်ကျလျင်အနီးနားရှိဆန်ဆက်မှနာဤပြန်နှစ်ချက်ထိုးတန်ကိုကြားမှအိယာမီကိုတတိယလေသည်။တခါတခါတန်းစားပြူလာ၏။ကောင်းကင်သို့မော်၍ကြည့်လိုက်ရာလမင်းမှာတာမြဲတိုင်းပင်ပတ်ဝန်းကျင်တွင်လည်းတိတ်ဆိတ်လူဆိုးတို့ကိုလည်းသတိမရပြီအခန်းတွင်သို့ဝင်၍အိပ်ရာနက်နက်အစီကံနှိုးမှနိုးတော့၏သိပ္ပံမောင်ဝကန္ဓာလောက1293ခုပြတူလဖတ်ရှုတင်ဆက်သူစိတ်မြမြစဉ်လူကြီးမင်းတို့၏အချိန်ပေးနာဆင်မှုအတွက် Essence Reader မှကျေးဇူးတင်ရှိပါတယ်ရှင်ဘီဒာမောင်လူအေးသည်စိတ်အေးလက်အေးနှင့်နေထိုင်လိုတော့လဲအစိုးရဘက်ဝင်မိလျက်သားဖြစ်တော့ကြောင့်မောင်လူပူဖြစ်လျက်နေတော့၏